ကျင့်တို့ကိုကျင့်ရမည်ကြောင်းယေရှုခရစ်တိုင်ပြုပြင်၍ဖန်ဆင်းတော်မူရာဖြစ်သည်ထိုကောင်းသောအကျင့်တို့၌ငါတို့သည်ကျင့်လည်ရမည်အကြောင်းဘုရားခင်သည်ငါတို့ကိုပြင်ဆင်တော်မူနေပြီကျွန်တော်တို့ပထနာတော်ကိုအထူးတကွာရေးဆိုရအောင်ကောင်းကင်ဘုရားရှိတော်မူသောသူတို့ရာကိုရောဤနာမတော်အားယူသည်မြတ်ခြင်းရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည်ကောင်းကင်ဘုံ၌ပြည့်စုံတဲ့ကဲ့သို့မြေကြီးပေါ်မှာလည်းပြည့်စုံပါစေသောအစနရေဘာသာကိုကျွန်တော်တို့အားမြည့်တဲ့စိတ်အားရောက်ပြီးနာမသူတစ်ပါးသည်ကျွန်ုပ်တို့ကိုပြစ်မှားသောအပြစ်များကိုကျွန်ုပ်တို့သည်ပြုကဲ့သို့ကျွန်ုပ်တို့၏အပြစ်များကိုလည်းပြုတော်မူပါအပြစ်သွေးဆောင်ရာတို့မလိုက်ပါစေပဲမကောင်းသောအမှုရာများမှလည်းကဲ့တော်မူပါအစိုးပိုင်သောအခွင့်နဲ့ဘုံတော်ကိုအာနုဘော်သည်ကဘာဆက်ဆက်ကိုရိုနာရှိပါ၏အာမင်အသက်ရှင်ရဲ့ကောင်းတဲ့တော်မူသောဖခင်ကိုရောဤနာမတော်ကိုချီးမွမ်းပါတယ်ကိုရောဤဘုန်းတော်ကဘာဆက်ဆက်တည်စေပါတာသမီတို့ကိုချစ်တော်မူလဲတပတ်တာလုံးနေ့ရက်စဉ်တိုင်းအတွေ့ကချင်းမဆချင်းကောင်းချီးမင်္ဂလာများကိုခံစားစေခဲ့ပြီးဒီဒီနေ့တာသမီတို့ဥပုံနေမှာမောင်ပြီးတော့မိသားစုအိမ်နိုင်လူ့ဘဝလေးမှာရှိတဲ့မိသားစုများအားလုံးအတူတကွဖျားရှိတော်ကိုကိုယ်ွယ်ကြမိဖြစ်ပါတယ်။ဤအစီအစဉ်ဆာဆောအလဲဆာဆောကိုရောပါရှိတော်မူပါမဆာကောင်းကြီးပေးတော်မူပါဤအစီအစဉ်ကိုရောဤလက်တော်မှာအနန္တိဤအစီအစဉ်များကိုအနန္တပါလေ။အာမင်။ကိုရောမာရောသမီးကြီးဆုံးဆုံးလာကြတဲ့သူအရင်ဒီလိုပဲတယ်ဒီကတော့ကျွန်တော်တင်ပြစင်တာများတယ်ဘုမာစကားကမပြီးဆိုတော့ဒီလေပါကမရှိလည်းမရှိတဲ့ပုံတော့အရင်ကဆိုတော့ကျွန်တော်အလုံးလာတယ်ဒီတင်တယ်ဒီကအဲ့ဒီကြောင့်ဘုရားကကျွန်တော်ကြိုက်ရင်အဆုံးခမ်းမို့ကျွန်တော်လည်းပြောမှာပြောပြီးသားကျွန်တော်တို့အိမ်ရှာပြီးရဲ့အဆုံးခမ်းလို့ရှာပြီးပါလို့ပြောတော့အမှန်နဲ့အမှန်ရောင်းလို့ရအောင်ကျွန်တော်တို့တွေ့တဲ့အခါမဲ့ဖြစ်နေနိုင်မလားပြောတော့မတွေ့ရင်တော့နေမဲ့တွေ့ရင်တော့အိမ်အဆုံးခမ်းမဲ့လူရှင်တယ်လို့ပြောတာပေါ့ဒါမှမဟုတ်ရှာပြီးတော့လေးထားခမ်းဆိုတော့အင်းကလိထားခမ်းတော့ဘယ်လိုနေမလဲကိုကဒါလေးခါလို့ပါလို့ရှိနေတယ်တရား29ခုသောစာလံအပိုင်ငယ်တစ်ထာဝရဘုရားသည်အိမ်ကိုစောက်တော်မူ၏စောက်တော်သူတို့သည်အချင်းလေးဆောင်ပြ၏ထာဝရဘုရားသည်မြို့ကိုစောင့်တော်မူ၏ကျင်းဆောင်လို့သည်အချင်းလေးဆောင်ပြ၏အဲဒီချက်လေးကိုဆက်ချင်ပါတယ်အလားကတော့ယောမဩဝါဒစာအခန်းကြီး8အပိုင်ငယ်28ဖြစ်ပါတယ်ဘုရားသခင်ကိုချစ်တော်သူတို့ကိုပြန်စီတော်မူခြင်းတန်ခေါ်တော်မူသောသူတို့၏အကျိုးကိုခတ်သိမ်းသောအရာတို့သည်တဏှီတမျိုးတည်းပြုစုကြသည်ကိုငါတို့ကြ၏ဖတ်တော်ရဲ့နှုတ်ကပတ်တော်အဖြစ်ရောက်စီတိုင်းပေါ်မှာအတိတ်တပံပြန်လည်ပြီးမှကောင်းကြီးရှိပါစေခဏလေးကျွန်တော်တို့နှုတ်ကပတ်တော်ရဲ့စိတ်နှလုံးသားပြင်ဆင်တဲ့